6ထုပ်ကွက်ရလာတယ်မှာပေါ့နော်နှစ်ကြိုးနဲ့ဆက်လိုက်ပြီးရင်ဒီမှာလက်လှည့်ကြည့်လိုက်ပြီတော့ဘက်ထရီအဝင်နေပြီနော်Hello အားလုံးဝမင်္ဂလာပါနော်ဒီနေ့မှာတော့ဒီမော်တော်ဆိုင်ကယ်6ထုပ်ကွက်ကိုအသုံးပြုပြီးတော့ဗောနော်လက်လက်ဒိုင်နမိုပြုလုပ်နည်းလေးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့ဗီဒီယိုလေးကိုစိတ်ဝင်စားတယ်ဆိုရင်တော့စုံတီလိုက်ပါကြည့်ရှုပေးကြပါနော်အရင်ဦးဆုံးအနေနဲ့ကတော့ဒီမော်တော်ဆိုင်ကယ်6ထုပ်ကွက်ဗောနော်6ထုပ်ကွက်ကိုပြန်ပြီးတော့ဖြုတ်လိုက်မယ်ဗောနော်ဖြုတ်ပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်ဒီမှာပတ်ထားသလိုဗောနော်ဒီကောင်ကိုတစ်ခုကိုအပတ်ရေ150ပတ်ထားတယ်ဗောနော်ဒီလိုအရင်ဦးဆုံးနေတယ်ဒီလိုပတ်မယ်ပြီးဆိုတာနဲ့ဒီလိုပြန်ပတ်မယ်ပြီးရင်ဒီလိုပတ်မယ်ပြီးရင်ဒီလိုပြန်ပတ်မယ်ဗောနော်နောက်ဆောင်ဆိုပြီးပတ်မယ်ဗောနော်ဒီ wire ကတော့26เนาะ26 wire size ဖြစ်ပါတယ်เนาะဒီဟာတွေအကုန်လုံးကိုဖြုတ်ပြီးတော့ဒီတိုင်းပြန်ပတ်ပြီးပြီဆိုလို့ရှိရင်เนาะဒီမှာ wire နှစ်စားထုတ်လိုက်ပြီပေါ့เนาะဒီကနေ wire နှစ်စားထုတ်လိုက်မယ် AC အတွက်ပေါ့เนาะအဲ့ဒါပြီးပြီဆိုလို့ရှိရင်เนาะဒီမှာသူ့အတွက်ပေါ့เนาะပြီးပြီဆိုရင်เนาะဒီမှာเนาะဒီ Spain ရဲ့ဒီ Share ပေါ့เนาะ Share ဒီကောင်လေးကိုအသုံးပြုပြီးတော့ Spain Bain ရဲ့ပေါ့เนาะဒီကောင်လေးကိုအသုံးပြုမယ်ပြုပြီးသွားလို့ရှိရင်ဒီမှာပေါ့နော်ဒီကောင်လေးကိုဘေးနှကန်းလေးကိုစားလိုက်မယ်ဒီကောင်လေးကိုဘေးနှကန်းလေးကိုစားလိုက်မယ်ပေါ့နော်အဲ့တော့ဒီဘက်ကိုတော့ပို့ပြီးတော့အရှိထုတ်ကမယ်ပေါ့နော်ထုတ်ပြီးပြီဆိုတာနဲ့ဒီမှာဒီဘက်ကိုမူလီတစ်လုံးထည့်မယ်နော်ဒီဘက်ကိုမူလီတစ်လုံးထည့်မယ်ပေါ့နော်ထည့်ပြီးပြီဆိုလို့ရှိရင်ဒီမှာဒီကောင်ကိုစုတ်မယ်ဒီစုပ်လိုက်မယ်နော်ပြီးရင်တော့ဒီမှာเนาะဒီတန်လိုက်အောင်မှာဆိုလို့ရှိရင်တန်လိုက်အောင်မှာဒီခိုပင်နေရအသေးပေါ့เนาะခိုပင်နေရအသေးကိုဒီမှာတခါလဲတွဲပြီးတော့စော်လိုက်တယ်ပေါ့เนาะရိန်စော်ထားတာပြီးတော့ဒီမှာဒီကောင်ကိုစုပ်ဖို့အတွက်ကြတော့เนาะဒီတိုင်းစုပ်လို့ရှိရင်ဒီကောင်ကအဆင်မပြေဘူးပေါ့เนาะအဆင်မပြေတော့ကျွန်တော်တို့ဒီမှာဗာခံမယ်ဆိုရင်ဝါရှာခံမယ်เนาะဝါရှာခံမယ်ဒီဦးဆုံးဝါရှာခံလိုက်မယ်ခံပြီးပြီဆိုတော့ဒီကောင်ကိုစုံမယ်ပေါ့နော်အဲ့တော့ဒီထဲမှာဆိုလို့ရှိရင်ဒီမှာစကူเนาะနှစ်တလုံးနှစ်တလုံးခံထားရတယ်ပေါ့နော်ဒီလိုမျိုးနှစ်ဒီလိုနှစ်ပေါ့နော်ဒီလိုနှစ်အထဲထဲမှာတလုံးထည့်ထားရတယ်ဒါမှဒီကောင်ကဒီလိုမရင်တော့မှာပေါ့နော်ဒီကောင်ကနှမဆိုရင်ချောင်းနေရောအဲ့တော့ဒီကောင်ကိုတလုံးခံလိုက်မယ်ခံပြီးပြီဆိုတော့ဒီမှာเนาะဒီလိုမျိုးဆွချလိုက်မယ်ဆိုလို့ရှိရင်ဒီမှာဒီရသွားပြီပေါ့နော်ရောက်လာပြီဆိုလို့ရှိရင်ဒီမှာအစွန်လေးထွက်နေပါတော့။အစွန်လေးထွက်နေတယ်ဆိုတော့ဒီမှာပေါ့နော်ဒီနတ်နဲ့ဆိုလို့ရှိရင်ဒီကောင်ကကြက်လို့မရတဲ့အတွက်တော့ဒီမှာဒီကောင်လေးကိုခွဲထားလိုက်။ခွဲပြီးပြီဆိုတော့ဒီမှာနော်ဒီအလဲကိုထည့်ပြီးတော့ကြက်လိုက်ရအောင်ပေါ့နော်။နော်ဒီဘက်ကလိုက်လေနော်ဒီဘက်ကိုဒီကိုင်နေနော်ဆက်စလို့ရှိရင်ဒီကောင်ရပြီနော်ဆက်စလို့ရှိရင်ဒီကောင်ရပါပြီဆိုရင်ဒီမှာဒီကောင်လဲလို့ရပါပြီပေါ့နော်ပြီးရင်တော့ဒီမှာနော်ဒီကောင်ကိုထိုင်တက်ဖို့အတွက်ဒီမှာအပေါက်ကလေးတွေဖောက်ထားတယ်ဒီမှာပေါ့နော်ဒီကောင်ကို
lông ta lại mày. ที่ที่ยาวไปเฉยดีบ้างน้องก็เซ็งเลยเนาะกองเลี้ยวถูกไหมจะลุ้นเล่บุตรเนาะถูกไหมลักไก่เนี่ยเรียนด้วยโซไลแม่พี่ดีบ้างมาเนาะดีบ้างมาส่งเลี้ยงเท่าไหร่ อาบีเนาะดีบ้างคูเปเนียจีบุเนาะสังเกตคูเปเนียจีดีมาตัวที่มูลีของเทดาบุเนาะ ดีไลน์นี่ดีเนาะดีไลน์นี่เดี๋ยวมาเทมแม่เทมไปวิสุยเนาะแล้วดีว่าจะพักกูดีมาเทมแม่พี่เองดีว่าจะพักกูเลยดีมาเทมแล้วเนาะนับพักเทมแม่นับพักเทมไปเนาะนับพักเทมไปวิสุยดีมา ถ้าวิสัยเนี่ยถึงมันน่าจะไหลออกมาไหมถ้าสูงเสียงเดี๋ยวยาวอยู่เนาะ เนาะไอ้ที่บีบไว้เนาะดีมากดีมากกว่าเลยดีลงไปเนาะอีกแล้ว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 อี
24ปูเราที่ทีก่อนถั่วเด้อเนาะ25ปูเราที่ทีก่อนถั่วเด้อมานะ28ปูเราที่ถั่วเด้อเนาะเนี่ยซะเอ้อติมา Battery out there, so no battery in body in tiny like me. No, 12.83. No, 12.83. No, demand battery out there, so you say demand no, tie out the low, tie out little loom, no, tie out go demand sunny little, no, tempe, I want to go only, but the other is a little chili, yeah, demand. No, the gong no, the gong about, but no, easy way, my easy way, I don't, my easy way, man, the chongu, dia, choto guaya, lare, mabono, na june, salai. No, the end, my left lady, I don't.
ဘက်ထရီအားဝင်နေပြီနော်ဒါဆိုရင်ဒီမှာ86နော်ကျန်ခဲ့တယ်ဘက်ထရီအားဝင်နေပေါ့နော်မိဘသာဒီအင်ဂျင်တွေဘာတွေနဲ့တက်ပြီးတုံးမယ်ဆိုလို့ရှိရင်တုံးလို့ရတယ်ပေါ့နော်ကျွန်တော်ကဒီမှာလက်ကလေးနဲ့လှည့်တဲ့ဟာတွေပဲလုပ်ထားတာပေါ့နော်အဲ့တော့ကြည့်ရှုရပါမယ့်မိတ်ဆွေများအားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုတွေမှာပြန်တွေ့ကြမှာနော် Bye bye